အစ်တော်ခွေလေးသေးသွားလို့ငိုနေတယ်။ချမ်းမြေမောင်ချိုရဲ့ဗီဒီယိုကိုကြည့်ပြီးစကားတစ်ခုပြောလိုက်တဲ့တရုတ်ဆောင်ကြီးကြီးပွင့်ဖြူ။မင်္ဂလာပါပရိသတ်ချင်းရေ။အစိုးရချမ်းမြေမောင်ချိုကတော့ဒီမရဲ့ခွေလေးရုတ်တရက်ဆုံးမသွားတဲ့အကြောင်းနဲ့ပတ်သက်ပြီးတော်တော်လေးကြေကွဲနေရတယ်လို့တွေးဆန်ချက်သူတိုင်းကလည်းစိတ်မကောင်းဖြစ်နေကြတာပဲဖြစ်ပါတယ်။ ချမ်းမြေမောင်ချိုကသူ့ရဲ့ခွေလေးကိုရေချိုးပေးဖို့အတွက်ဖတ်စပါတ်ခုမှထားခဲ့တာဖြစ်ပြီးအဆိုပါဆိုင်မဝန်ထမ်းတယောက်ကခွေးရဲ့နှုတ်သီးကိုလက်နဲ့တောက်ရာကနေခွေးလေးကတက်ပြီးကွယ်လွန်သွားခဲ့ရတာပဲဖြစ်ပါတယ်။ တရုတ်ဆောင်ရီးပွင့်ဖြူဟာဆိုရင်လေသူမကိုယ်တိုင်လေခွေးချစ်တဲ့သူတယောက်ဖြစ်တာကြောင့်ချမ်းမြေမောင်ချိုရဲ့ခန်းစားချက်လေးကိုနားလေသဘောပေါက်ကြောင်းသူမရဲ့လူမှုကွန်ရက်စာမျက်နှာကနေဝေမျှလာခဲ့တာပဲဖြစ်ပါတယ်။ချီးပွင့်ဖြူကချမ်းမြေမောင်ချိုသမီးလေးကိုကြည့်ပြီးရှင်နေမကောင်းလိုက်တာကိုသမီးသာဆိုရင်ဖြင့်အဲ့ဒါကြောင့်ကိုမရှိတော့သူနေနေကြအိမ်ဝန်းကလွဲပြီးဘဲမှခေါ်မထုတ်
မြင်နေရတဲ့ဆိုင်မဲပိုးတယ်။နှုတ်သီးချုပ်တဲ့ဆိုင်ဆိုရင်ဘယ်တော့မှမပိုးဘူး။အနားမှာအင်းကလူဆောင်နေမထားခဲ့ဘူး။ဘယ်တော့မှမထားခဲ့ဘူး။ဒါခွေးမဟုတ်ပါဘူး။ကျမတို့အတွက်သားသမီးတွေပါဆိုပြီးချက်မြောင်ချုံရဲ့အဖြစ်ကိုကြည့်ပြီးသူမဆိုရင်လည်းမခံစားနိုင်ဘူးလို့ပြောပြလာခဲ့တာပဲဖြစ်ပါတယ်။တေဥဆောင်ကြီးပွင့်ဖြူကတော့သူမကိုယ်တိုင်လည်းမာယာလို့ခေါ်တဲ့ခွေးလေးကိုမွေးစားထားလာမှုချက်မြင့်မောင်ချိုရဲ့စိတ်မကောင်းစရာဖြစ်ဆိုးကိုခံစားနားလေသဘောပေါက်ကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။